อะไรเว้ยเป็นไงวะเนี่ยจนเราเดินหน้าโบเนี่ยพี่ว่ากูจะเอาเยาว์ชีเนี่ยมียากาเนาะโมอาเมียวชินุเนี่ยกันเตะดอกนี้ดุริยาจีชินุเนี่ยเจ้ามาพี่รู้ดำไหมดอกนี้เนี่ยเยาว์ชีมียาไปพี่ว่าเลยเขาเนี่ยทีนี้มาส่วนเลยนะดุริยาจีชินุเนี่ยเจ้าโอ้สเลบิโอเจ้ามาพี่รู้ดำมาพี่ว่าเลยทีนี้เจ้ามาพี่รู้ดำไปชินุเนี่ยเจ้ามาส่วนเนาะยินดีกับตรงเลือดตั้งแต่พี่เจ้ามาพี่ไหมทีนี้มาติอาการตรงเด็กกูทำไมเทต้องพี่
ဒီနေ့ကျွန်တော်တို့ကမြန်မာပြည်ကိုပြည်ထောင်စုဝင်ရေးကောင်စီရဲ့ဝင်ကြီးဌာနကနေပြီးတော့ဒီမြန်မာပြည်ကိုပြည်ထောင်စုဝင်ရေးကောင်စီရဲ့ဝင်ကြီးဌာနကနေပြီးတော့ဒီမြန်မာပြည်ကိုပြည်ထောင်စုဝင်ရေးကောင်စီရဲ့ဝင်ကြီးဌာနကနေပြီးတော့ဒီမြန်မာပြည်ကိုပြည်ထောင်စုဝင်ရေးကောင်စီရဲ့ဝင်ကြီးဌာနကနေပြီးတော့ဒီမြန်မာပြည်ကိုပြည်ထောင်စုဝင်ရေးကောင်စီရဲ့ဝင်ကြီးဌာနကနေပြီးတော့
ခင်ဗျာမိုးရွာကိုလူသိသွားပြီမိုးရွာကိုလားလည်ပြီဆိုတာမိုးရွာမှာနေတဲ့ဒေသခံပြည်သူတွေအတွက်နင်းကြောင်းဝဲဟောလာဒီဝင်ဆောင်မှုတွေပြည့်တဲ့ဟိုတယ်တို့ကားတို့ခီးသွားလာမှုအားလုံးကဒီကိုလာတော့မလဲစေးဆိုင်နေအများကြီးရောက်တော့မလဲသူတို့ဝင်ငွေတွေတိုးတက်သွားမလဲဘာမှမတို့စရာဘာမှမရှိဘူးတို့စရာလည်းအပြင်ကိုထွက်သွားမယ်ဆိုရင်တရားငွေတွေအပြင်မရောက်သွားမှာလေတို့ဘာဖြစ်လာမှာလဲအဲကြောင့်တို့ဒီကိုလာတယ်တိုးတက်လာမယ်ခုနဆရာပြောဆိုခီးသွားလုပ်ငန်းတွေပုံပြတိုးတက်လာမယ်ဒီမိုဟာနာမှာဆိုကြည့်မယ်ဆိုခီးသွားလုပ်ငန်းနဲ့ပတ်သက်ပြောမယ်ဆိုရင်ဒီချောင်းအနေနဲ့ဒုတိယပကံလို့ခေါ်ရတာသူရှိတော့ဝင်စရာဘလို့အများကြီးရဲ့အဲ့ဒါဆရာထိမ့်ထားတယ်ပြမဆွေရှေ့သူတော့ပေါင်းပြင်မနောက်ပြီးတော့ဒီ body တထောင်အခုစဉ်စကန်တခုလည်းရပြီစောင့်နေပြီတမုန်ညင်းတံဘုတ်တွေနောက်တစ်ပတ်ထွက်မယ်ဆိုရင်ဖိုဝင်းတောင်ရွှေဘတောင်နောက်ပြီးကနေမှာရှိရတွင်းမှာတွင်းပြောက်ဒါတွေအားလုံးကိုဒီကနေ့ပြီးပြောက်ခီးသွားလုံမှာဖွပြုတ်တော့လာမှာပဲလေအဲ့တော့မနစ်ကဆိုသူတို့ဒီသားပဲဈေးသက်လေးတွေဘလောက်ရောင်းရလဲအများကြီးရောင်းရတာတောင်းတဈေးဆိုင်တွေမတင်မလောက်စိုက်ကမ်းမလေးအကျော်သွားပြီတဲ့ဒီအသေးလေးတွေမပါသေးဘူးအဲ့ဒီအရည်တွေ့လဲဆရာတို့ကငါလိုလဲမပေးမယ်မဖြစ်တော့ပေးလိုက်ရတော့ကဲမတတ်နိုင်ဘူးသူလဲရောင်းအောင်လို့လုပ်မယ်ဆိုပြီးတော့ဆရာတို့အခုအဲ့တိုင်စ조사လုပ်တာလေဒေသတွေအများကြီးရှိတယ်တောင်းဖို့ဆရာဒေသလူမျိုးတော့ဒေသသိမနစ်ကအိုင်နာတော့အိုက်ကတူစိုက်ကစပိအတားဆာဘလောက်တက်တာဘလောက်ကောင်းလဲအများကြီးတိုးတက်တယ်အများကြီးကြီးရှိတယ်တောင်းမျိုးကလည်းလုချင်တဲ့သူအများကြီးပါလာတယ်လေ